လာတရက်တနင်္ဂနွေနေ့လာတဲ့လာတိုင်းလာစံတရက်နေ့တိုင်းမှာဓမ္မကြီးဓမ္မမောရဲ့ပွင့်လေးကိုကြောင်းပြုပြီးတော့ဓမ္မမောတို့ချူတို့မသုရာတို့ဥဆောင်တဲ့အေးစင်းနဲ့ပရိဒီကော်မတီမိသားစုများကရဂုမေစီမံမောင်ကြီးဘုဒ္ဓသာသနာပြုကျောင်းတော်ကြီးမှာမြတ်စွာဘုရားမူရတန်ခါတော်ရှင်သူမြတ်တို့အားဆွန်ကဝဲပေါ်စဉ်ချူခြင်းရသာဖျားဖျားတို့နဲ့သင်္ကန်းနဝကံမှာအလူငွေတို့ဆက်ကလူတိုင်းပြီးတော့ကုသိုလ်ကောင်းမှုပြုလုပ်ကြတယ်။ဘုံဝါထုကုသိုလ်ကောင်းမှုအတွက်အနုမောဒနာတရားအနေနဲ့ဒီကနေ့ဓမ္မလတ်ဆောင်နေနဲ့ဟောပေးမယ့်တရားလေးကဘဝတုတ္တရီတရားအပိုင်းနှစ်ဘဝတုတ္တရီတရားပါတရားပါလေဘောဝတုတ္တရေတရားအပိုင်းနှစ်ကိုဒီနေ့နာကြားမှတ်သားရမယ်ဘုံဝန်တို့ပြီးကြရတာတော့ဘောဝတုတ္တရေတရားအပိုင်းတစ်ခေါ်ပြီးကြတယ်ဘောဝတုတ္တရေတရားအပိုင်းတစ်ကိုတော့ကံတရားနဲ့အဓိပတိ၄ပါးဖြစ်တဲ့ဝိရိယရယ်စိတ်ရယ်ဆန္ဒရယ်ပညာရယ်ဒါတွေပေါင်းစပ်ပြီးတော့ကဉ္ဇဝိရိယစိတ်ဆန္ဒညီကတုတ်တယ်မယ်ဆိုပြီးတော့ဓမ္မကဗျာလေးပေးခဲ့ရသေးလားခုနဖုံးဖုံးစူပြလိုက်တာတော့ရတော့ပါဘူးเนาะကဲစူကြည့်အောင်ကัญญံဝိရိယစိတ်ဆန္ဒညီကတုတ်တယ်မယ်နောက်တစ်ခေါက်ကัญญံဝိရိယစိတ်ဆန္ဒညီကတုတ်တယ်မယ်အဲ့ဒါပြီးခဲ့တဲ့လာကတော့ဘောအတုတ္တရေတရားအပိုင်းတစ်အနေနဲ့ဟောပြီးခဲ့တဲ့တရားဒီနေ့တော့ဘောအတုတ္တရေတရားအပိုင်းနှစ်အနေနဲ့ဘုံဝဥဇိယသုတ်တံကလာဖရာဟောပေးခဲ့တဲ့အချက်၈ချက်ကိုမှတ်သားရအောင်။ဟောအချက်၅ချက်လေ။ဒီပိစုပန်ဘုရားမှာជីវာတုတ္တရေအတွက်ပိစုပန်ဘုရားတုတ္တရေအတွက်အချက်က၄ချက်။ဒီပိစုပန်ဘုရားနေလွန်မြောက်ဟိုတမလွန်ဘုရားအနာဂတ်ဘုရားတွေမှာတုတ္တရေအတွက်က၄ချက်။နော်။ပိစုပန်ဘုရားအတွက်ပြည့်စုံမဲ့အချက်က၄ချက်။တမလွန်ဘဝတဲ့ပြည့်စုံမဲ့အချက်က၄ချက်ပေါင်းနံပါတ်၄ချက်လေ၈ချက်အဲ့၈ချက်ကို၈မိနစ်လောက်မှတ်သားပြီးတော့ပြီးသွားမှာပေါ့နော်ပြည့်စုံဘဝပြည့်စုံမဲ့အချက်၄ချက်ကနံပါတ်၁ကဘဝတွေကိုရရှိလာပြီးတိုးတက်ခြင်းနဲ့ဆိုလို့ရှိရင်လုံလဝရိယနဲ့ပြည့်စုံရမယ်။ဘာနဲ့ပြည့်စုံရမလဲ။အနံပါတ်၁နံပါတ်၂ကထိန်းသိမ်းဆောင်ရှောက်မှုနဲ့ပြည့်စုံရမယ်။နံပါတ်၂ကဘာနဲ့ပြည့်စုံရမလဲ။မနေ့ချက်ရပြီလေတိကလုံလဝရိယနဲ့ပြည့်စုံရမယ်နှစ်ကထိန်းသိမ်းဆောင်ရှောက်မှုနဲ့ပြည့်စုံရမယ်သုံးကြတော့မိကောင်းဆွေကောင်းနဲ့ပြည့်စုံရမယ်နံပါတ်3ကဘာနဲ့ပြည့်စုံရမယ်နံပါတ်4ကအသိဉာဏ်ပညာနဲ့ပြည့်စုံရမယ် sorry နံပါတ်5ကမြတ်တာစွာသုံးဆွဲမှုနဲ့ပြည့်စုံရမယ်နံပါတ်5ကဘာနဲ့ပြည့်စုံရမလဲ။ဘယ်နှချက်ရပါ့မလဲ။ပြည့်စုံဘဝတုတ္တရေအတွက်ပြည့်စုံမဲ့အချက်၄ချက်မမိခင်တိကစပြန်မင်းမယ်။တိကဘာနဲ့ပြည့်စုံရမလဲ။လုံလဝရိယနဲ့ပြည့်စုံရမယ်။နံပါတ်2ကထိန်းသိမ်းဆောင်ရှောက်မှုနဲ့ပြည့်စုံရမယ်။နံပါတ်3ကမိကောင်းဆွေကောင်းနဲ့ပြည့်စုံရမယ်။နံပါတ်4ကမြတ်တာစွာသုံးဆွဲမှုနဲ့ပြည့်စုံရမယ်ဒါတော့တို့အားလုံးညီမတွေမှတ်လို့ရအောင်ပမာလို့ပြောလိုက်တာစားရဲရတော့ဥဒ္ဒါနသမ္မရအာရကသမ္မတာကလျာဏမေတ္တာသမဇီဝိတစားလို့ပြောနေမိနေပမာလို့တော့မှတ်လိုက်တော့ပမာလို့လေးမျိုးမှတ်မိဘူးလားဟုတ်ပြီနော်အနေနဲ့ပုံမှန်အင်္ဂလိပ်လိုနေနေတော့ပြောလိုက်နံပါတ်၁ကဘာနဲ့ပြည့်စုံရမလဲလုံလဝရိယနဲ့ပြည့်စုံရမယ်ဘဝတိုးတက်ခြင်းနဲ့သူတယောက်ကအမြဲတမ်းအတက်ဖြစ်နေရမယ် energetic ဖြစ်နေရမယ် enthusiastic ဖြစ်နေရမယ်တက်တဲ့ကြွကြစိတ်ပါလက်ပါဘဝကိုအမြဲတမ်းရှုံးကန်လို့ရှားနေရမယ်ဘဝမှာဘလို့အမျိုးလုံးမျိုးကိုပဲလုံးလုံးလုံးလဝရိယနဲ့လုံးတူးတက်အောင်မြင်နေလုံးလဝရိယမရှိဘူးဆိုရင်ဘာပဲလုပ်လို့ပေါအောင်မြင်နော်စိတ်ပါလက်ပါလုံးရမယ်တက်တဲ့ကြွကြလုံးရမယ်လုံးလဝရိယနဲ့လုံးရအဲ့လိုလုံးလဝရိယနဲ့ကြိုးစားပြီးဆိုလို့ရှိရင်တဲ့ဘဝမှာဘလို့လုံးမျိုးကိုပဲလုံးတူးတက်တယ်ဘဝမှာတူးတက်ခြင်းနံပါတ်1ဘာနဲ့ပြည့်စုံရမလဲလုံလဝရိယနဲ့ပြည့်စုံအောင်လုံလဝရိယနဲ့ကြိုးစားပြီးတော့လုပ်ရမယ်เนาะလုံလဝရိယနဲ့ကြိုးစားတိုင်းဘဝတူးတက်သလားဆိုတော့မေးစရာဖြစ်လာပြန်လုံလဝရိယနဲ့ကြိုးစားတိုင်းဘဝမတူးတက်เนาะ
နိမလမရီနဲ့နိမလမမဟုတ်ဘူးနဲ့နိမလမရီကျူးစားနေပဲဆိုရင်အဲ့တယောက်မတို့တဲ့သုံးလဝရီရနဲ့ပြည့်စုံအောင်ကျူးစားတဲ့နေရာမှာဘုရားကနောက်ထပ်အချက်ကလေး၅ချက်ထပ်ပြီးဆွတ်ပြအချက်ကလေး၅ချက်ထပ်ပြီးတော့ဖြည့်ဆွတ်ပြီးတော့ပြောတယ်အချက်မနှချက်လေဒီနေ့ဟောမတရားအဲ့ဒီအချက်၅ချက်ကအသက်ပဲနော်နံပါတ်၁ကလိမ္မာကျွမ်းကျင်မှုရှိရမယ်နံပါတ်၁ပါရှိရမယ်စာရောတက္ခဟို is part ကိုပြောတာနော် is part in smart ပြောကြည့်တယ်ဘာနဲ့ပါလဲ is part in smart is part ဆိုတာကကျွမ်းကျင်တာ smart ဆိုတာလိမ္မာပါနဲ့လုံးလောက်ရရနဲ့ကြိုးစားတဲ့နေရာမှာကျွမ်းကျင်မှုရှိရခုဘဝတိုးတက်ရေးအတွက်အလုပ်လုပ်လို့မဆိုလို့ရှိရင်ကျွမ်းကျင်တဲ့အလုပ်ကိုလုပ်ဘာဖြစ်တယ်လို့ပြောမှာလဲဥမာကိုလုံးမဲ့အလုပ်ကအင်္ဂလိပ်စကားပြောပြီးလုပ်မယ်အင်္ဂလိပ်စကားကျွမ်းဝင်ကျွမ်းမကျွမ်းရင်စင်ပြေပါမလားသူပြောတာတခြားကိုနားလိုက်တာတခြားဖြစ်သွားနော်နောက် smart ဆိုတာကလေမပါနဲ့တာဖြက်ကနေဆိုထက်ကနေသိရမယ်နော်ကိုလို့ရှိရင်ဘာလို့ချင်တာလို့တပါငါဘာလို့ပြရမလဲပါနဲ့နော်အဲ့တော့ဘောမှာတွတ်တရရဲ့အတွက်အလုပ်လုပ်ပြီးဆိုလို့ရှိရင်လေမမှုကျွမ်းကျင်မှုတွေနဲ့ပေါင်းစပ်လိုက်မယ်အိမ်မမှုကျွမ်းကျင်မှုလေးနဲ့ကြိုးစားလိုက်မယ်ဆိုရင်တူတက်အောင်ပြောမယ်။နော်။ကုဖုံဝါနံပါတ်၁လုံးလောက်ရရနဲ့ပြည့်စုံရမယ်ဆိုတဲ့နေရာမှာအချက်ဘယ်နှချက်ပြောပြလဲ။ငါးချက်တိတ်ကတက်ခေါ်တက်ခေါ်ဆိုတာက is part in smart အလုံးလုံးတဲ့နေရာမှာဘာရှိရမလဲ။လိမ္မာကျွမ်းကျင်မှုရှိရမယ်။နော်လိမ္မာကျွမ်းကျင်မှုဘာမှစကားတိုင်လိုက်ပါသားပြန် smart in is part ရှိရ။ဘာနဲ့ဘာရှိရမလဲ။smart in is part ဘောပြတော့တကောနောက်တကအနလက်တော့အနလက်တော့ဆိုတာ not to be lazy ကိုပြောတာဘာမှဖြစ်ရဘူးလေမပြင်းရဘူးတဲ့အလုပ်တစ်ခုလုပ်မယ်ပြင်းပြင်းကြီးလုပ်နေတိုးတက်ပါမလားဘောကတိုးတက်ခြင်းသူတယောက်ကမပြင်းနဲ့နော်ပြင်းမှုမရှိရဘူးဘာမှမရှိရဘူးလေနံပါတ်၁ကနေမှာကျွမ်းကျင်မှုရှိရမယ်နံပါတ်၂ကပြင်းမှုမရှိရဘူးနော်တစ်ခုပြန်အစွဲပွားလေးပြောတာနံပါတ်၃ကြတော့ဥပါယတာနိပညာကျွမ်းကျင်ရမယ်။ဘာကျွမ်းကျင်ရမလဲ။နိပညာကျွမ်းကျင်မှုရှိရမယ်။ဘာရှိရမှာလဲ။နိပညာကျွမ်းကျင်မှုရှိရမယ်။နိပညာဆိုတာတော့ information technology ပေါ့ ITU ပြောတာနော်။ဒီနေ့ကလက်ထက်မှာဖုန်းတစ်လုံးရှိရင်အလုပ်လုပ်လို့ရ။ကုမ္ပဏီတစ်ခုထောင်လို့ရ။ဆိုင်တစ်ခုဖုန်းလို့ရ။ဟိုတယ်တစ်ခုဖုန်းလို့ရ။နော်။ကိုယ့်လက်ထက်မှာရှိတဲ့ဖုန်းကိုကိုယ်လုပ်ငန်းအတွက်ကောင်းကောင်းအသုံးချတတ်ရကုလတဲ့မှာရှိတဲ့ဖုန်းတက္ကနိုလော်ဂျီကိုနော်ကိုယ်လုပ်ငန်းအတွက်ကောင်းကောင်းအသုံးချတတ်ရနော်ပုံမှန်တော့ရင်းတော့ဒီကြောင်ရောက်တော့မယ်ဆိုရင်ဒက်စတော့ကွန်ပျူတာကြီးတွေနဲ့ဒီဇိုင်းတွေထုတ်ဒါရမိုင်းနဲ့ဆက်သွဲအဲ့တော့ laptop ကွန်ပျူတာတွေပေါ်လာတယ်အဲ့တော့ iPad တွေ tablet တွေပေါ်လာတယ်ဒီနေ့ခေတ်တော့ Android ဖုန်းမဖြစ်ဖြစ် iPhone မဖြစ်ဖုန်းတစ်လုံးရှိကောင်းကောင်းအလုပ်လုပ်ရအဲ့တက္ကနိုလော်ဂျီကိုနီးပညာကိုကြွန်းကြန်းကျင်ကျင်အသုံးချတဲ့ရနီးပညာကိုအသုံးချပြီးတော့ကုဘဝတိုးတက်ရေကိုလုပ်တဲ့ရအဲ့တော့နံပါတ်3ရှိရမှာနီးပညာကြွန်းကျင်မှုရှိရမှာကြွန်းကျင်မှုရှိရမှာလဲဒီနေ့ကပေါ်ပေါက်လာတဲ့အလျောက်ဒီနေ့ဒူတန်းတွေဖုန်းကန်တယ်နဲ့ဒူတန်းစီဖုန်းကန်တယ်ခေကြည့်မှာအဲ့ဒီကုလက်ထဲရောက်လာတဲ့မိုဘိုင်းဖုန်းနီးပညာကိုကုဘဝတိုးတက်ရေအတွက်ကောင်းကောင်းအသုံးချတဲ့ရနော်ဟိုဖီတော်မောင်တော့အပြော်တန်းအေးစိုးသုံးနာတို့ဟိုအပြင်းပြင်းတိတိဆောတာတော့မပြောဘူးပေါ့လေနော်ကိုလုံငန်းအတွက်အသုံးချပဲနဲ့ကိုကဒီဖုန်းကြီးတစ်လုံးနိပညာအတွက်နိပညာရတာတဲ့ဖုန်းကြီးတစ်လုံးနဲ့အချိန်ကုန်နေမယ်ဘဝတိုးတဲ့ရတဲ့ဟုတ်ဘူးဆိုလို့ရှိရင်ကိုရဲ့တန်ဖိုးရှိတဲ့အချိန်ကိုဖြုံးပြနေရရောက်တယ်တန်ဖိုးရှိတဲ့အချိန်ကိုမဖြုံးရဘူးတန်ဖိုးရှိတဲ့အချိန်ကိုကျူးတန်ဖိုးရှိစွာအသုံးချအချင်းကိုဖြုံးရမှာလားသုံးရမှာလားသုံးရမှာနော်ကိုယ့်လက်ထဲရောက်လာတဲ့မိုဘိုင်းဖုန်းတက္ကနိုလော်ဂျီနိပညာကြီးကိုကိုကကိုယ့်ဘဝတိုးတက်ရေးအတွက်မသုံးမဲနဲ့အချင်းဖြုံးနေမယ်ဆိုရင်ဘဝတိုးတက်ပါမလားမတိုးတက်ပါဘူးအချင်းညှိုးနေတော့ဆောင်းရင်ဆောပေါ့နော်မဆောင်းလို့ပြောပါကဲဟုတ်ပြီအဲ့တော့နံပါတ်3ကဘဝတိုးတက်ရေးအတွက်ဆိုလို့ရှိရင်နိပညာကျွမ်းကျင်မှုရှိရပါရှိရမယ်ဖုံဖုံပြောခဲ့ပြီလက်ထက်မှာဟာမုံတစ်လုံးရှိရင်ကုမ္ပဏီတစ်ခုထောင်လို့ရတယ်
ဆိုင်တစ်ခုဖွင့်လို့ရတယ်နော်ခေါ်တယ်တစ်ခုထောင်လို့ရတယ်စားတော့ဆိုင်တစ်ခုဖွင့်လို့ရတယ်ကြိုက်တရားမှန်တယ်ဒီဖုန်းနဲ့ပြန်ပြီးတော့ရောင်းလိုက်အောင်ဒီနေ့ခေတ်အင်တာနက်အွန်လိုင်းတက္ကနိုလော်ဂျီကိုကောင်းကောင်းအသုံးချပြီးကြီးပွားလာတဲ့နော်ဘာမှထုတ်လို့မရှိတဲ့ဘာစိတ်မှမရှိတဲ့ဘာကုမ္ပဏီမှမရှိတဲ့ဟိုတယုတ်ပြည်ကလူပုပုပိန်ပိန်လေးအလီဘာဘာဆိုတဲ့ကုမ္ပဏီထောင်တဲ့ဂျမ်မာဘာကုမ္ပဏီမှမရှိဘာစီအီလက်ထရောနစ်စက်ရုံမှမရှိသူစီမှာ Sony ယူမလား Samsung ယူမလား LG ယူမလားကြိုက်တာမှအကုန်ရောင်းတယ် online shopping internet technology ကိုကောင်းကောင်းသုံးချ mobile ဖုန်းတက္ကနိုလော်ဂျီကိုကောင်းကောင်းသုံးချပြီးတော့ဒီနေ့ဂျမားဆိုတဲ့တယုတ်ပြည်ကဒမွန်းကကြတရားကဟိုးပြီးတဲ့အမေရိကန်သွားပြီးတော့ဘီလီယံနာကြီးဖြစ်နေ online online ဤပညာကိုကောင်းကောင်းသုံးချဘာလို့သုံးချတာလဲonline ဤပညာအသုံးချပြီးတော့အမေရိကန်သွားပြီးတော့ဘီလီယံနာတတိယဖြစ်နေပြီဟုတ်ပြီနော်အဲ့တော့ဒီနေ့ခေတ် internet onlineဤပညာတိုးတက်တာရဲ့နောက် mobile phone ပညာဤပညာတာရဲ့အကြောင်းပြုလို့တော့အိုင်ဖုန်းကုမ္ပဏီတွေကြီးပွားချမ်းသာသွားပြီးဆန်ဆောင်ကုမ္ပဏီတွေကြီးပွားချမ်းသာပြီးဟိုတယုတ်ပြည်က Oppo တို့ Vivo တို့ဗျာကြီးမီးတို့ဆောင်းရှောင်းပြီးအခုကြီးပွားချမ်းသာသွားပြီးတက္ကနိုလော်ဂျီကိုကောင်းကောင်းသုံးချဤပညာကိုကောင်းကောင်းသုံးချပြီးကြီးပွားချမ်းသာသွားတယ်အဲ့တော့အခုကလည်းပဲဒီနေ့ခေတ်ကဘာမှပေါ်ပေါ်လာတဲ့ဤပညာကိုကောင်းကောင်းကျွမ်းကျင်ကျင်သုံးချပြီးတော့ဘုရားတိုးတက်ယူတဲ့အလုပ်တဲ့နော်နံပါတ်3ကိုပြောပြတယ်တိကလိမ္မာကြွချင်မှုရှိရမယ်နှစ်ကပြေးမှုမရှိရဘူးနံပါတ်3ကနိပညာကြွမှုညူရှိရမယ်သာလို့တော့ဥပါယတာနော်ပမာလို့ရနိပညာကြွချင်မှုရှိရမယ် you must know information technology you must know it ပေါ့နော် and you ကောင်းအောင်သုံးချရမယ် and you မသုံးတတ်ဘူးဆိုရင်လည်းခင်တော့ကြာနေတယ်လူစင်မမီတော့နော်ပေါ်တုတ်တက်ရှင်နေဆိုလို့ရှိရင်ခဲ့အလိုက်ပေါ်ပေါက်လာတဲ့နိပညာတွေကိုလည်းကောင်းကောင်းသိထားတယ်လီဖုန်းကောင်းသုံးတယ်အိုင်ပတ်ဒီလက်ပ်တော့တွေကောင်းသုံးတယ်ပရင်တာသုံးတယ်အဲ့လိုသုံးတယ်မှသာလေလူစင်မီတဲ့တယောက်ဖြစ်ပြီးတော့ဘွားတို့တည်းစူးစမ်းနိုင်မယ်နော် information technology ကိုကောင်းကောင်းသုံးချပြီးတော့ကြီးပွားသွားတဲ့နော်တူပြေဂျမားတို့သတိရလိုက်ပါအပယ်တွေအိုင်ဖုန်းတွေနော်ဆန်ဆောင်တွေထောင်းတဲ့လူတွေဤပညာကျွမ်းကျင်တဲ့လူတွေသတိရလိုက်ပါနောက် Facebook ကြီးထောင်းတဲ့ Mark Zuckerberg နော် Facebook program လေးကိုသူတငယ်ချင်းနဲ့ဆက်သွယ်ဖို့ကြိုးတင်လိုက်တယ်ဒီ Facebook program ဆိုရနိပညာအောင်မြင်သွားတယ်ဒီနေ့ခေတ် Mouse ပပတကူသူចောင်းသားသားလေးជីវ័តឆ្នាំသွားပြီပြောနေတာကတော့ခေတ် లై ပေါ်ပေါက်လာတဲ့ဒီပညာတွေကိုកောင်းកောင်းအောင်ချပြီးတော့ဘဝတုတ္တရေလောက်ရမယ်လို့ပြောတာသုံးရရှိသွားပြီနံပါတ်၄သွားမယ်နံပါတ်၄ကအလံကာတုံးလို့စားလို့အင်္ဂလိပ်လိုဘာသာပြန်တော့သူဒုံမမိုးရဲ့ကုမ္ပဏီရဲ့စကားလုံးပဲ ability လို့ဘာသာပြန်လို့ရတယ်အလံကာတုံးဘယ်လိုဘာသာပြန်မလဲability ဒီနေရာမှာတော့ business ability ကိုပြောပြစီးပွားရေးစွမ်းရည်ဘာစွမ်းရည်လဲကိုယ်စိတ်ကိုယ်ထဲမှာကိုယ်အိမ်မထဲမှာကိုယ်ဘဝတိုးတက်ရေးအတွက်အကောင့်တွေဖော်ခြင်းတဲ့အရာတွေကိုနော်ကိုယ့်ရဲ့ business ability စီးပွားရေးစွမ်းရည်နဲ့အကောင့်တွေဖော်နိုင်စွမ်းရှိရနော် even to perform ဒါမှမဟုတ် ability ကိုယ်ဘဝတိုးတက်ရေးအတွက်ပြကိုပြလို့ခြင်းတဲ့အရာတွေကိုယ့်ရဲ့စိတ်ကူးတွေကိုယ့်ရဲ့အတွေ့အကြုံကိုယ့်ရဲ့အိမ်မက်တွေကိုအကောင့်ထဲဖွင့်နိုင်စွမ်းရှိရ။နော်အလံကားတော့စီဝါရေးစွမ်းရည်ရှိရမယ်။ဘာရှိရမှာလဲ။စီဝါရေးစွမ်းရည်လူတိုင်းမှာရှိတယ်။ကိုယ့်ရဲ့အစွမ်းရည်ကိုကိုယ်ကိုယ်တိုင်ကြားရနလာစဉ်းစားဆုံးဖြတ်ပြီးတော့ကိုယ်ကိုယ်တိုင်အသုံးချတဲ့နော်။အဲ့တော့အလံကားတော့ business ability ဘာသာပြန်လိုက်နော်။တို့ဒီနေ့ excellent ability ကုမ္ပဏီမိသားစုဆိုတဲ့ဇာတ်လမ်းထဲမှာ ability ဆိုတဲ့ဇာတ်လမ်းကအလံကာတုံကိုပြောတာစွမ်းရည်ကိုပြောတာဘာပြောတာလဲစွမ်းရည်တမိဘဝတိုးတက်ရေးအတွက်စီးပွားရေးစွမ်းရည်တွေလည်းရှိရနော်ဘယ်နှချက်ရပါ့မလဲ၄ချက်၁ကလိမ္မာကြွချင်မှုရှိရမယ်၂ကပြင်းမှုမရှိရဘူး၃ကနိပညာကြွချင်ရမယ်၄ကစီဝါရေးဆိုရင်ရှိရမယ်နံပါတ်5ကျတော့အလံတန်ဝိဓာတုံစာလို့ကျတော့အလံတန်ဝိဓာတုံစီမံခန့်ခွဲမှုစွန့်ရည်နော် business management business management စီမံစီဝါရေးစီမံခန့်ခွဲမှုရှိရမယ်ဘာရှိရမှာလဲစီဝါရေးစီမံခန့်ခွဲမှုရှိရမယ် management က management skill ကသိပြီးတော့အရေးပါ
နော်ကုမ္ပဏီတစ်ခုမိသားစုတစ်ခုလုပ်ငန်းတစ်ခုမန်နေဂျမန့်စကီးရတဲ့ရေးပါတယ်ဥမာပေးစင်းနဲ့ဗရီတီကုမ္ပဏီမိသားစုမန်နေဂျမန့်မကောင်းဆိုရင်ဒီကုမ္ပဏီပျော်လို့သွားတူတက်ချင်တယ်ဆိုလို့ရှိရင်မန်နေဂျမန့်ကောင်းကောင်းရှိရအဲ့လားတော့ကိုယ့်ရဲ့ကိုယ်စီကိုယ်စီဘဝတိုင်းမှာလေကိုယ်ကိုယ်တိုင်ကိုယ့်ဘဝကိုကောင်းကောင်းစီမံနိုင်တာဝန်ထမ်းစရှိရမယ်တူချင်းလဲစီမံခံရတဲ့ဆန်ရှိရမယ်ကိုယ်အလို့စီမံခံရတဲ့ဆန်ရှိရမယ်ကိုယ်မိသားစုအလို့စီမံခံရတဲ့မှုရှိရမယ်ကိုယ်ကုမ္ပဏီအလို့စီမံခံရတဲ့မှုရှိရမယ် well management ဒါမှ management skill နော်ရှိရမယ်လို့ပြောတာအဲ့ဒီနေ့ကအလံတောင်းမိတာတုံးကိုဘာသာပြန်ရင် business management ခုနအလံကတုံးဘာသာပြန်ရင် business ability နော်နံပါတ်၄က business ability နံပါတ်၅ကbusiness management ဟုတ်ပြီနော်အဲ့တော့ business management ကစီးပွားရေးစီမံခန့်ခွဲမှုရှိရပါရှိရမှာလဲ management ကတည်ရကြည့်တယ်တူးချင်းလဲကုကူစီမံခန့်ခွဲနိုင်စမ်းရှိရမှာ life management ကုဘောကစီမံခန့်ခွဲတဲ့ငါဘယ်တော့ဘယ်ရမှာဘာလို့တွေ့လို့မလဲဘလို့လေးစူးစောင်းမလဲကုဘောကိုလို့တုတ်တောင်းလို့ life management ရှိရမယ်နောက်တကကိုယ့်ဘဝအတွက်အချိန် time management အချိန်စီမံခန့်ခွဲနိုင်မှုကောင်းရှိရကိုယ့်ရဲ့အချိန်ကိုကိုယ်ပိုင်ခန့်ခွဲတဲ့နော်ကိုယ့်ရဲ့တန်ဖိုးရှိတဲ့အချိန်ကိုခန့်ခွဲမှုမရှိဘူးမခန့်ခွဲတတ်ဘူးဆိုလို့ရှိရင်ကိုယ့်ရဲ့အချိန်ကိုဖြုံးလာရောက်တယ် Don't try to kill your precious time Don't try to kill your time killing the time and using the time wasting the time to do အဲ့တော့ life management နဲ့ပတ်သက်ပြီးတော့ဘဝတကူလုံးစီမံခံခွဲတဲ့နေရာမှာကိုယ့်ရဲ့ life time ဘဝအချိန်ကိုကောင်းကောင်းစီမံခံခွဲထရမယ် time management ကောင်းကောင်းရှိရအဲ့တော့ဘုရားပေးတဲ့ဒီနေ့မင်္ဂအချက်က business management ဆိုတဲ့နေရာမှာ manage your life manage your work manage your ability manage your time အကုန်လုံးကိုစီမံခံခွဲနိုင်စွာရှိရမယ်ဓမ္မသာလင်ဘဝတိုးတက်မယ်ဒီနေ့ပြောပြနေတာကဘဝတုတ္တရေတရားအပိုင်းနှစ်ဘာတရားလဲဟိနော်အပိုင်းတကတော့ပြီးကြတယ်ဘာကပြီးသွားအပိုင်းနှစ်ဘဝတုတ္တရေအပိုင်းနှစ်မှာဘုံကပြေစုံမဘဝတုတ္တရေအတွက်ပြည့်စုံမဲ့ချက်ပဲနဲ့ချက်လေးချက်နံပါတ်1ပြည့်စုံမှာကလုံလောက်ဝိရနဲ့ပြည့်စုံရမယ်လုံလောက်ဝိရနဲ့ပြည့်စုံမယ်ဆိုတဲ့နေရာမှာနောက်ထပ်မြတ်စွာဘုရားအချက်ပဲနဲ့ချက်ပြီးလေအားကျဲကိုမတက်ပြီးသေးတာနော်အဲ့ချက်၅ချက်မမိခင်ပြန်ပြရမယ်နံပါတ်1ကဘာရှိရမယ်လိမ္မာကြွချင်မှုเนาะ smart and expert ရှိရမယ်နံပါတ်2ကဘာရှိရမယ် not to be lazy ပြင်းမှုရှိရဘူးတဲ့နံပါတ်3ကဘာရှိရမယ်ဒီပညာကြွချင်မှုရှိရမယ် you must know int you must know information technology เนาะနံပါတ်4ကတော့ ability တဲ့ business ability ဘာဆိုရင်ရှိရမယ်စီဝါရေးစွန့်ရည်တဲ့စွန့်ရည်ဒိမ့်မှာရှိနေတယ်เนาะသူကြီးမှာဘုကူမှာရှိတယ်ကိုလုတ်တက်စီဝါရေးစွန့်ရည်ရှိရမယ်နံပါတ်5ကစီဝါရေးစီမံခန့်ခွဲမှု business management ရှိရမယ်เนาะ issue manager တင်တဲ့နေတက်တယ် management တင်တဲ့အဲ့ဒီ manage ဆိုတဲ့စကားလုံးကဟိုးနှစ်ပေါင်း2600လောက်ကလေးဘုရားဦးဇေယျသုံးမှာပြောပြီးသားအလံတန်ဝိထာတုံး you must be able to manage your life well no you must be able to manage your life ကိုယ့်ဘဝကိုစီမံခန့်ခွဲနိုင်စွာရှိရကိုယ့်အလုပ်ကိုစီမံခန့်ခွဲနိုင်စွာရှိရကိုယ့်မိသားစုကိုစီမံခန့်ခွဲနိုင်စွာရှိရเนาะစီမံခန့်ခွဲမှုကောင်းကောင်းရှိတဲ့လူတူတူတက်တယ်စီမံကောင်းကောင်းခန့်ခွဲမှုကောင်းကောင်းရှိတဲ့မိသားစုတူတက်တယ်စီမံခန့်ခွဲမှုကောင်းကောင်းရှိတဲ့ကုမ္ပဏီတူတက်တယ်တူတက်ခြင်းစီမံခန့်ခွဲမှုကောင်းကောင်းwell management ရှိရမယ်ကဲနံပါတ်1လုံလောက်ရတဲ့ပြည့်စုံမယ်ဆိုတဲ့နေရာမှာဘုရားမနေ့ချက်ထပ်ပြည်လေငါးချက်ထပ်ပြည်တာအဲဟိုအတူတည်းရတရားနံပါတ်2တစ်တော့ပြီးသွားပြီเนาะဒီကနံပါတ်2ကဘာနဲ့ပြည့်စုံရမလဲထိန်းသိမ်းဆောင်ရှားမှုရှိရမယ်လုံလောက်ရတဲ့ကိုကကျူးကျူးဆာဆာရှားဝေရရှိလာတဲ့စီစဉ်ဥစားတွေကိုကိုရှားဝေရရှိလာတဲ့စီစဉ်ဥစားတွေကိုထိန်းသိမ်းဆောင်ရှားမှုမရှိပဲနော်ထားမယ်ဆိုလို့ရှိရင်ဒီစီစဉ်ဥစားရေးချီခံနိုင်မှာမလားခံနိုင်တော့ဘူးတဲ့ညံ့ညံ့ဆုံးရှုံးပျက်စီးမယ်ထိမ့်သိမ့်ဆောင်လျှောက်ဆိုတဲ့နေရာမှာရန်သူမျိုး၅ပါးကြောင့်မပျက်စီးရအောင်ထိမ့်သိမ့်ဆောင်လျှောက်ပါ၅ပါး
ရေကြီးလို့လည်းမပြည့်စည်ရမီးလောင်လို့လည်းမပြည့်စည်ရအောင်နောက်တကမင်းနေသိမ့်လို့လည်းမပြည့်စည်ရအောင်တခိုးတွေခိုးယူလို့လည်းတခိုးတွေများတွေမတက်အောင်လည်းထိန်းသိမ်းဆောင်ရအောင်ပဲနောက်တကအမွေခံသားစုသမီးစုတွေကြောင့်လည်းမပြည့်စည်အောင်ထိန်းသိမ်းဆောင်ရအောင်ပဲရေရဲ့မီးရဲ့မင်းရဲ့ခိုးသူရဲ့အမွေခံသားစုသမီးစုတွေအဲ့ရန်မင်း၅ပါးမှာမပြည့်စည်အောင်ပူရှာပွေးလာတဲ့စီစဉ်စားတွေကိုထိန်းသိမ်းဆောင်ရှောက်ရမယ်လို့ပြောတာနော်ဘွားတုတ်တဲ့ရင်အတွက်ကိုရှာလုံးလဝရိယနဲ့ကိုယ့်ရဲ့ချွေးနေစားလေးနဲ့ဟိုနူကချွေးချေပြားကြအောင်ရှားလာတဲ့ရှားပွေးစီစဉ်စားတွေကိုနမနိကပါရှိရမယ်ထိန်းသိမ်းဆောင်ရှောက်မှုရှိရမယ်ထိန်းသိမ်းဆောင်ရှောက်မှုနဲ့ပြည့်စုံရမယ်နော်တေကလုံးလဝရိယနဲ့ပြည့်စုံရမယ်နှစ်ကထိန်းသိမ်းဆောင်ရှောက်မှုနဲ့ပြည့်စုံရမယ်သုံးသွားမယ်သုံးဝပါနဲ့ပြည့်စုံရမယ်မေကောင်းဆွေကောင်းနဲ့ပြည့်စုံရမယ်မေကောင်းဆွေကောင်းကိုစာလုံးကတော့ကလျာဏမိတ်တအင်္ဂလိပ်လိုတော့ good friend ဒါမှမဟုတ် best friend ဒါမှမဟုတ် excellent friend เนาะဒီနေ့ excellent ability ကိုပြည့်စုံကလုံးကုန်ပါပြီကလျာဏကို excellent ပါလာပြန်မယ်မိတ်တတော့ friend ပေါ့เนาะအကောင်းဆုံးမိတ်ဆွေတွေဖြစ်အောင်ကြိုးစားရမယ်ခုဘဝတိုးတရေးအတွက်မေကောင်းဆွေကောင်းရှိရမယ်ဘဝကိုတိုးတက်ခြင်းမျိုးဆိုလို့ရှိရင်ပါရှိရမယ်မေကောင်းဆွေကောင်းမရှိဘူးဆိုလို့ရှိရင်မတူတက်ဘူးဗျာ။ Now good customer လို့ပြောတယ်။ customer ကောင်းကောင်းရှိရ။ good partner လို့ပြောတယ်။ business partner business customer ကောင်းကောင်းရှိရ။မရှိဘူးဆိုလို့ရှိရင်အဲ့ဒီ company မတူတက်ဘူး။အဲ့ဒီလိုမတူတက်ဘူး။ Now အဲ့တော့ကိုစီဝါရေကိုဘွားတူတက်ရေးအတွက်မေကောင်းဆွေကောင်းအရေးကြီးတယ်။ဘာအရေးကြီးလဲ။မေကောင်းဆွေကောင်းအရေးကြီးတယ်။ကိုယ်ကိုယ်တိုင်လည်းမေကောင်းဆွေကောင်းတယောက်ဖြစ်အောင်နေရ။ကိုယ်ရနဲ့ဘယ်လိုနေမလဲ You must be excellent friend yourself ကိုယ်ရနဲ့မိကောင်းဆွေကောင်းပြန်ကိုယ်ကမိကောင်းဆွေကောင်းမို့ကိုယ်ကလူချင်းတာမိကောင်းဆွေကောင်းရပါမလားမရဘူးတဲ့မိကောင်းဆွေကောင်းရဖို့အတွက်ကိုယ်ကလည်းမိကောင်းဆွေကောင်းဖြစ်ရမယ်ဒီနေရာမှာဘုဒ္ဓရမှတ်စရာကဖခင်ကဘာပြောတာတော့ဆိုတော့မိကောင်းဆွေကောင်းဆိုတာဘသူတွေကကောင်းတာတော့ဘသူတွေကမိကောင်းဆွေကောင်းလို့မှတ်သားစရာကောင်းတယ်စာလုံးကတော့တတ္ထာတံပန္နမေကောင်းဆွေကောင်းဆိုတာတဲ့ဖရာတရားတန်ခါယန္တနာမြတ်သုံးပါးနဲ့တန်ခိုင်အကျုပ်ကိုယူနေလူသူကမေကောင်းဆွေကောင်းဘာသာတရားရှိတဲ့လူကမေကောင်းဆွေကောင်းကိုယ်တော့ပေါင်းတဲ့လူကဘာသာတရားရှိမှဘာသာတရားမရှိဘဲနဲ့သူကကိုရှင်တရားတွေပြပြနေတယ်ဆိုလို့ရှိရင်ကိုယ်ကလည်းသူ့တက်တွေကုပြီးတော့မေကောင်းဆွေကောင်းမဖြစ်တတ်ဘူးတဲ့ကိုယ်ဘဝလည်းမတို့တတ်ဘူးကိုယ်ကိုယ်တိုင်လည်းကိုယ်လုံးငန်းလည်းမတို့တတ်ဘူးတဲ့နော်အဲ့တော့ယုံကြည်ထိုက်တဲ့တငယ်ချင်းဖရာတရားတန်ခါယန္တနာမြတ်သုံးပါးကိုကံကံအကျိုးကိုယုံကြည်တဲ့တငယ်ချင်းเนาะဟို trust friend ယုံကြည်ထိုက်တဲ့တငယ်ချင်းကမိကောင်းဆွေကောင်းပါတငယ်ချင်းကယုံကြည်ထိုက်တဲ့တငယ်ချင်းကမိကောင်းဆွေကောင်းရပြီနှစ်ကသီလတံပန္နလို့ပြောတယ်ကိုကျင်တရားပြည့်စုံတဲ့တငယ်ချင်းကလည်းမိကောင်းဆွေကောင်းပါနေပြည့်စုံတယ်ကိုကျင်တရားမပြည့်စုံဘူးဆိုလို့ရှိရင်အဲ့ဒီတယောက်ကမိကောင်းဆွေကောင်းမဟုတ်ဥမာရဲစတဲ့တငယ်ချင်းတွေသူတို့ဘာသာတတ်ဖြတ်တဲ့တငယ်ချင်းတွေကိုတဲ့ဝတ်တဲ့တငယ်ချင်းတွေပွေတဲ့ရှုပ်တဲ့တငယ်ချင်းတွေလိန်တဲ့ညာတဲ့တငယ်ချင်းတွေနောက်အရေးသေးစားတောက်စားတဲ့ဝိစီဝါသုံးစားတဲ့တငယ်ချင်းတွေအဲ့တငယ်ချင်းတွေကမိကောင်းဆွေကောင်းဖြစ်နိုင်မှာမလားမဖြစ်နိုင်ဘူးတဲ့မရဲစတဲ့တငယ်ချင်းသူတို့ဘာသာမတတ်ဖြတ်တဲ့တငယ်ချင်းကမိကောင်းဆွေကောင်းမခိုးတဲ့မဝတ်တတ်တဲ့ငွေချင်းကမိကောင်းဆွေကောင်းမပွေတဲ့မရှုပ်တဲ့ငွေချင်းကမိကောင်းဆွေကောင်းမလိန်တဲ့မညာတဲ့မှန်မှန်ကန်ကန်သမားတယောက်ကမိကောင်းဆွေကောင်းအရသေးစားမတော်စားတဲ့မွေးဆွေမတော်စားတဲ့တယောက်ကမိကောင်းဆွေကောင်းနော်အဲ့ဒါကိုစာရသီလတမနာလို့ပြောတယ်ကိုရှင်တရားနဲ့ပြည့်စုံတဲ့ငွေချင်းကမိကောင်းဆွေကောင်းဘာနဲ့ပြည့်စုံတဲ့ငွေချင်းရပြီတတတမနာရေတိကတမနာရေမိကောင်းဆွေကောင်းပြန်ပြီးတော့အဖွင့်လေးပြောပြတာနံပါတ်3ကြတော့စာကတမ္ပန္နာစာကတမ္ပန္နာဆိုတာပေးတဲ့ကန်တဲ့ကုညီတဲ့တငယ်ချင်းဘာတငယ်ချင်းလဲပေးတဲ့ကန်တဲ့တငယ်ကုညီတဲ့တငယ်ချင်းကတငယ်ချင်းကောင်းတချို့တငယ်ချင်းကကိုပေးတာကန်တာလည်းယူတယ်ကိုကူညီပေးတာယူတယ်သူလည်းကြာကိုမပေးတတ်ဘူးမကန့်တတ်ဘူးမငူကြည့်တတ်ဘူးဆိုရင်ငွေချင်းကောင်းဖြစ်ပါမလားမဖြစ်ဘူးတဲ့စာကတံပန္နဆိုတာက
ပိတတန်တမြည်တတ်တဲ့ငယ်ချင်းနော် helping hand ကိုပြောတာပေါ့နော်သူတို့ကသူများရဲ့ကုညီတော့လူချင်းတယ်သူများပိတာကန္နာကြလူချင်းတယ်အဲကိုပဲကုညီစရာရှိတော့မကုညီဘူးနော်ကိုကိုပိစရာကန္နာရတော့မကိကဲမပိကံဘူးဆိုလို့ရှိရင်အဲဒါငယ်ချင်းကောင်းမဟုတ်ဘူးရပြီနော်တတသမဏသီလသမဏသာဂသမဏ၃ချက်နံပါတ်၄ကြတော့ပညာသမဏတဲ့အတိဉာဏ်ရှိတဲ့တငယ်ချင်းပါရှိတဲ့တငယ်ချင်းလည်းအတိဉာဏ်ရှိတဲ့တငယ်ချင်းကလည်းတငယ်ချင်းကောင်းတဲ့တော့ကိုပေါင်းတဲ့တငယ်ချင်းကအလိုက်သိတရအတိဉာဏ်ရှိရမယ်အတိပညာအတတ်ပညာနဲ့ပြည့်စုံရမယ်အတိပညာအတတ်ပညာနဲ့မပြည့်စုံဘူးဆိုလို့ရှိရင်အဲ့ပုဂ္ဂိုလ်ကကိုကမိကိုထိုက်တဲ့တငယ်ချင်းမဟုတ်တဲ့အတွက်ကြောင့်တငယ်ချင်းကောင်းမဖြစ်နိုင်ကိုယ်တော်မှာအသိဉာဏ်အတတ်ပညာမပြည့်စုံဘူးဆိုလို့ရှိရင်သိစိမ်းဝင်ပြီးကိုဘဝတုတ်တဲ့ရည်တွေကိုဘဝတုတ်တဲ့ရည်တွေကိုပေါင်းမဲ့မိကောင်းဆွေကောင်းသည်နော်အသိဉာဏ်ရှိတဲ့တငယ်ချင်းအသိပညာအတတ်ပညာနဲ့ပြည့်စုံတဲ့တငယ်ချင်းဖြစ်ရမယ်နော်အဲ့ဒီတငယ်အဲ့ဒီအချက်လေးချက်နဲ့ပြည့်စုံတဲ့တငယ်ချင်းကတငယ်ချင်းကောင်းကဲဘုရားနံပါတ်2တငယ်ချင်းကောင်းတဲ့ပြည့်စုံရမယ်ဆိုတဲ့အောင်ပြန်ပြီးအချက်ပြန်ဖွင့်ပြနော်ဘဝလက်ရှိဘဝတုတ်တဲ့ရည်တွေတေကလုံလဝရိယနဲ့ပြည်စုံရမယ်နှစ်ကထိန်းသိမ်းဆောင်ဆောင်မှုနဲ့ပြည်စုံရမယ်သုံးကဘေကောင်းစီကောင်းနဲ့ပြည်စုံရမယ်တရားတော်ဓမ္မဇီဝိတမြတ်စွာသုံးဆွေးမှုရှိရမယ်ဒါမြတ်စွာသုံးဆွေးမှုနဲ့ပြည်စုံရမယ်နံပါတ်၄ကဘာနဲ့ပြည်စုံမှာလဲအဲ့ဒါဝင်ငွေထွက်ငွေမြတ်အောင်သုံးဆွေးရမယ်ပြောတာYou must know your income and expenses. Income ဆိုတာကကိုယ့်အတွက်လာစင်ရတဲ့လာစားငွေ expenses ဆိုတာဒီလာစားအတွက်သုံးလျရတဲ့ထွက်သွားတဲ့ငွေပြောတာဝင်ငွေထွက်ငွေမြတ်မြတ်တတာသုံးတရမယ်လို့ပြောတာမြတ်တာဆိုတာသုံးဆွဲတရမယ်ဆိုတဲ့နေရာမှာဝင်ငွေထွက်ငွေမြတ်တာဆိုတာသုံးတရမှာသုံးတရမှာလဲဒါ income နဲ့ expenses ကိုပြောတာအဲ့တော့ဝင်ငွေထွက်ငွေမြတ်တာအောင်သုံးဆွဲရမယ်ဆိုတဲ့နေရာမှာကိုယ့်ဥပမာတစ်လကိုဝင်ငွေတစ်သိန်းရှိတယ်ဆိုရင်နှစ်သိန်းလောက်သုံးရင်အဆင်ပြေပါမလားမပြေဘူးတဲ့တွေးတောင်တင်းနေပြီအဲ့တော့ဝင်ငွေထွက်ငွေကြီးဘတ်တုတ်တဲ့ခြင်းနဲ့ဆိုလို့ရှိရင်ဘဝတစ်ခုတုတ်တဲ့ခြင်းနဲ့ဆိုလို့ရှိရင်ဝင်ငွေထွက်ငွေမြတ်တာအောင်သုံးဆွဲထည့်ရမယ်နော်အဲ့ဒါဆိုလို့ရှိရင်ဘဝတုတ်တဲ့ဒီနေရာမှာအလွန်သုံးတာလည်းမဖြစ်ရဘူးအလုံးချွေတာလည်းမဖြစ်ရဘူးဖျားပေးတဲ့ဥမာလေးစားရမှာတော့ဥဒ္ဓမရခါရီလို့ဆိုတယ်ဘာမှလို့ပြောရင်ရည်သဖန်သီးစားသလိုမျိုးမလုပ်ရဘူးဘာစားသလိုမျိုးရည်သဖန်ပေးဆိုတာအဲ့သဖန်ရည်သဖန်သီးတွေကအပင်ရဲ့အကိုင်းကြီးတွေကနေပြီးတော့အတိတကုံထွက်သီးအကိုင်းကြီးကနေပြုံးတော်သီးတယ်ရည်သဖန်သီးစားရင်လည်းပြောကကိုကငါးလုံးစားနေလို့ငါးလုံးသားလေးဖြုတ်ပြီးတော့စားအဲ့လိုမှပုံမနဲ့အဲ့ရည်သဖန်ခိုင်းရင်ခိုင်းပြီးတော့လှုပ်ချလိုက်မှဆိုရင်သမန်းသီးတက်ကိုကြွေကြကိုစားနိုင်တာ၅လုံးကိုစားနိုင်တာဘယ်နှလုံးလဲတပင်လုံးစားနိုင်ရလားကျန်တဲ့လုံးတွေကအဖြုံးဖြစ်ကောအသုံးမဟုတ်တော့အဲ့လားတော့ဝဲတဲ့ဘဝမှာအသုံးနဲ့အဖြုံးနားလဲရကိုစားဖို့စားဝန်နေရတဲ့အထူးပါစားရေးအတွက်လဲကိုနိုင်တော့နေဝဲစားမယ်ကိုနိုင်တော့နေဝင်မယ်ဝဲရအတွက်လဲကိုနိုင်တော့နေဝင်မယ်နော်အလိုမဖို့နဲ့အသုံးမဖို့နဲ့အပူတွေဝင်မယ်ဆိုလို့ချင်းဖြုံးရရောက်ကုန်။နော်အဲ့တော့အသုံးနဲ့အဖြုံကိုလည်းဒီနေရာနားလည်ရမယ်။ဘာနဲ့ဘာနားလည်ရမယ်။အသုံးနဲ့အဖြုံနားလည်ရမယ်။နောက်တစ်ခုဖျားပေးတဲ့ဥမာလေးကအလွန်ကျွန်းချွေတာတာလည်းမဖြစ်ရဘူးတဲ့။အဇိထမရဏဣဝလို့စားရဲပါလား။အထီးကျန်မွေတေသူကဲ့သို့ထီးကျန်မွေတေသူကဲ့သို့ဆိုတော့အဲ့တယောက်ကသူကသူ့ဘဝအတွက်လည်းမသုံးရမဖြုံးရမစားရမတောင်းရတိတ်ပြီးတော့ချွေတာကစီနေတာအပေကံလည်းမရှိဘူးမရှိတော့သူလည်းပြည့်စုံဆောင်ရှောင်းမှလည်းမရှိတယောက်တည်းဆိုးလုံးတိတော့လည်းတယောက်တည်းချောချောကသူနဲ့ဘာမှမကတ်တော့ဘာဖြစ်လို့လို့ဆိုလို့ရှိရင်သူကလည်းမစားဘူးသူများလည်းမချွေဘူးသူရှားတယ်ကသူရှားတာများဒီတိန်ထားခဲ့နော်အဲ့လိုပဲတဲ့အဇိတဗရဏဤဝအထီးကျန်မဲ့မွေတည်သူကဲ့သို့ကိုရှားထားတဲ့ကိုရှာဝေးရရရှိလာတဲ့စီစုံစာတွေကိုကိုရန်လည်းမတုံဘူးသူများလည်းမပေးမပေးရမကမ်းရဘူးဆိုလို့ရှိရင်အဲ့လိုအထီးကျမဲ့မွေတည်သူကဲ့သို့ဖြစ်တတ်တယ်တဲ့
ချုပ်လိုက်ရင်တော့အလွန်သုံးလုံးလာလည်းမဖြစ်ရအလွန်ချွေတာလုံးလာလည်းမဖြစ်ရဘူးအလဲလဲလဲသုံးလဲသုံးစားလဲစားထားလဲထားသိနေသိလူလဲလူနော်အဲ့လိုဖြစ်ရမယ်ဖျားတော့ကိုရှားပွေလာတဲ့စီတင်ဥစားကိုလေးပုံပုံရမယ်ဘယ်နှပုံပုံရမယ်ဥမာတသိန်းထားပါတော့လေးပုံပုံလဲလို့ရှိရင်2000ခွဲစီမရဘူးလားရပြီပထမတော့စုဘူးတဲ့စားလဲစားလူလဲလူဒုတိယနှစ်စု1နဲ့3 5000ဘောနော်ပထမ2000ခွဲကိုစားလဲစားလူလဲလူလဲကောင်5000ကို investment for your business စီဝါရေးအတွက်ရင်းနှီးမြှုပ်နှံတလားလားရလာတဲ့5000ကိုစီဝါရေးအတွက်ရင်းနှီးမြှုပ်နောက်ဆုံးဘယ်လောက်ကျန်သေးတယ်2000ခွဲကျန်သေးတယ်ကျန်တဲ့လာစ2000ခွဲကိုတော့ save in your bank for your emergency 2000ခွဲကိုတော့ဘာမှသိစိတာလဲပါအရေးပေါ်အတွက်ဒီဘောဆိုတာကျမရဲ့အတွက်လူရင်လူလာမယ်လူမှုရေးလူရင်လူလာမယ်မိသားစုရေးလူရင်လူလာမယ်အဲ့တော့တသိန်းရတဲ့လူတယောက်ကကြည့်လိုက်တော့ဘာမှတစု2000ခွဲရတာလဲစားလဲစားလူလဲလူဒုတိယနှစ်စုက investment for your business နောက်ဆုံးလားစုကနောက်ဆုံးစုက save in your bank for your emergency ကြည့်လိုက်တော့တသိန်းရတဲ့လူက2000ခွဲလောက်ပဲသုံးဖို့ကြံပေးတယ်နောက်တဲ့2000ခွဲနောက်တဲ့စီးပွားထက်တူးမှုတော့လုပ်အောင်နောက်တဲ့အလေးကောင်း5000ကစီးပွားထက်တူကိုလို့နောက်ဆုံး2000ခွဲကဘာမှသိစိထားပါဘောဆိုတာအချိန်ကြီးအကြောင်းမျိုးစုံနဲ့ပေါ်လာတတ်တယ်လူတွေဟာအဲ့တည်းသုံးလိုက်ဖျားကမြတ်တာစာသုံးစွဲမှုစီးရမယ်ဆိုတဲ့နေရာမှာအကြံပေးထားတာဗျာနော်ကဲအဲ့တော့အဲ့ချက်လေးချက်ကပြစ္ဆုတ်ဘဝဘဝမှာတူတဲ့ရည်အတွက်အချက်လေးချက်နော်ပြစ္ဆုတ်ဘဝဘဝတူတဲ့ရည်အတွက်အချက်လေးချက်ကိုပြန်ပေါင်းလိုက်ပဲတိကဘာနဲ့ပြည့်စုံရမယ်လုံးလာဝရယနဲ့ပြည့်စုံရမယ်နှစ်ကထိန်းသိမ်းဆောင်ရှားမှုနဲ့ပြည့်စုံရမယ်သုံးကမိကောင်းဆွေကောင်းနဲ့ပြည့်စုံရမယ်နှစ်ကမြတ်တာစွာသုံးဆွဲမှုနဲ့ပြည့်စုံရမယ်ပြည့်စုံဖို့ဘုရားမှာတိုးတက်ချမ်းသာခြင်းအဲ့ဒီအချက်၄၀ပြည့်စုံအောင်ကြိုးစားပါပြည့်စုံဖို့ဘုရားအတွက်အချက်၄၀ရနော်ဟိုတမလုံးဘုရားအတွက်ပြည့်စုံမယ်အချက်၄၀ကလိုလိုလေးတွေနော်ဆိုကြည့်လိုက်သတ္တာသီလစာကပညာဤလေးပြနောင်ခဘဝကြည်ဝါမယ်တတ္တာသီလစာကပညာဤလေးပြနောင်ခဘဝကြည်ဝါမယ်ဒီဘဝတိုးတက်ချမ်းသာတယ်လို့နောင်ဘဝတွေလည်းတိုးတက်ချမ်းသာခြင်းဒီအချက်လေးချက်နဲ့ပြည့်စုံရမယ်နံပါတ်၁ကတတ္တာနဲ့ပြည့်စုံရမယ်၁ကတတ္တာနဲ့ပြည့်စုံအောင်ပါတတ္တာနဲ့ပြည့်စုံအောင်ဘုရားတရားတန်ခါကံကြယ်အကျုပ်ကိုယုံကြည်မှုနဲ့ပြည့်စုံရမယ်လို့ပြောတာနှစ်ကပါနဲ့ပြည့်စုံရမယ်သီလနဲ့ကိုကျင့်သီလနဲ့ပြည့်စုံရမယ်ခုနကပဲ၅ပါးသီလစောင့်တည်ရဲ့နော်ကိုကျင့်သီလနဲ့ပြည့်စုံရမယ်ပြည့်စုံရင်နောက်ဘဝတိုးတက်မယ်နံပါတ်၃ကစာကနဲ့ပြည့်စုံရမယ်ဘဝဆိုတာတရားဒီဘဝနဲ့တမပြေနောင်ဘဝတွေလည်းလာအောင်ပါဘူးသောမောဆိုတော့ဒီဘဝကိုတက်နေတာပေးတာကန့်တာမှာနောင်ဘဝဒီတိတဘူချမ်းသာမှာဘူးနော်နောင်ဘဝတွေလည်းချမ်းသာခြင်းနဲ့ဆိုလို့ရှိရင်တက်နေတဲ့မြတ်ပေးကန့်လူတန်းဆွင့်ကြပါပြောတာဓမ္မလေးကဘာနဲ့ပြည့်စုံရမယ်ပညာနဲ့ပြည့်စုံရမယ်အသိဉာဏ်ပညာဒီနေ့တရားတွေနားနေတယ်ပညာနဲ့ပြည့်စုံမှုနော်တရားတွေအထုတ်တယ်ပညာနဲ့ပြည့်စုံမှုရိုးကြောင်းနံကြောင်းကောင်းကောင်းသိအောင်အထုတ်တယ်ပညာနဲ့ပြည့်စုံမှုပဲအဲ့ဒီလိုတတ္တာသီလစာကပညာ၄ပါးနဲ့ပြည့်စုံပြီဆိုရင်နံပါတ်၄တုတ်တယ်မဲ့တဲ့နံပါတ်၄တုတ်တယ်ရဲ့အတွက်ပြည့်စုံမဲ့အချက်က၄ချက်ဒီဝါပြည့်စုံမဲ့အချက်က၄ချက်ပေါင်းလိုက်တော့ဘယ်နှချက်လဲပြီးသွားပြီလားတရားပဲနော်မင်းနဲ့တုတ်လိုက်ရတော့တူလို့နေပြီးအောင်အရမ်းတော့ဒါရီတန်းနေသေးတယ်ကဲဒီဝါပြည့်စုံမှာကမင်းနှချက်ယောကြည်မဲ့တစ်ကဘာနဲ့ပြည့်စုံရမဲ့လုံလာဝရယနဲ့ပြည့်စုံရမဲ့နှစ်ကထင်းသိမ်းဆောင်ရှားမှုနဲ့ပြည့်စုံရမယ်သုံးကမိကောင်းဆွေကောင်းနဲ့ပြည့်စုံရမယ်လေးကမြတ်တာစွာသုံးဆွဲမှုနဲ့ပြည့်စုံရမယ်ဘယ်လစ်စ် living ကိုပြောတော့သမဇီဝိတသမဆိုတာဘယ်လစ်စ်ဇီဝိတဆိုတာ living ဘုံငွေထွက်ငွေမြတ်တာအောင်သုံးရမယ်အပြည့်စုံဘဝတုတ္တရည်အတွက်လေးချက်ရပြီဟိုတမလွန်ဘဝတွေအတွက်တုတ္တရည်အတွက်လေးချက်ကတတ္တာသီလစာကပညာဤလေးပြတောင်ကဘဝကြည်ပါမယ်ဒီနေ့ချပြတာဓမ္မကပြလေးဘယ်နှမရှိသလားတပုတ်တည်းရှိသေးတယ်နော်နောက်တစ်ပုတ်တော့ချပြအောင်စုမေတ္တာသီလစာကပညာ
Ile bhyā Nāṁ kābhavā jīvā me Sūjī lā Tadā dīlā Sāgā bhenyā Ile bhyā Nāṁ kābhavā jīvā me Nāṁ vādi jīvā dūtā yīdvā chā lījāyā Jīvā dā jīvā dūtā yīdvā lījā Sūjī āo Yāo lēśā Chvītā sūzā Mēk kāng shī zē Dōng lī miyātā Īlē vāk Mōchā jīvā mē Nāo tākā chāpī mē yālāo pārē Yāo lēśā Chvītā sūzā Mēk kāng shī zē Dōng lī miyātā Īlē vāk Mōchā jīvā mē Sūjī mē Yāo lēśā Chvītā sūzā Mē kāng shī zē Dōng lē miyātā Īlē vā Mōchā jīvā mē Mēmī yāo nō tākā Yāo lēśā Chvītā sūzā Mē kāng shī zē Dōng lē miyātā Īlē vā Mōchā jīvā mē Pēsū mā būvā dūtā yīdvā kā āchā lījē Ūtā mā būvā dūtā yīgā āchā kā lījē Pāngnā pārāchā lē Dīnī būvā dūtā yīdīyā Pāyīnī mā dūtā kāmārī būvā āchā pārāchā pīlāyīdē Dījā nākā jānā sīchā No? Pārāchā tūmī Sīchā bīmā dīyā āchā pīrā būkā Īzā chāyā tūmī Idhāme bhoñyā, ādhāvākāyā, vahāmā.